အားလုံးမင်္ဂလာပါရှင်ကျမတို့ရဲ့နေဦးစကားဝိုင်းလေးကနေပြန်လည်ကြိုဆိုလိုက်ပါရနော်ဒီနေ့စကားဝိုင်းလေးကိုပါဝင်အားဖြစ်ပေးထားတဲ့သူကတော့တော်လန်စာဖတ်သူတူဖြစ်တဲ့ကိုထူးဖြစ်ပါတယ်ရှင်မင်္ဂလာပါအကိုကြီးဟုတ်ကဲ့မင်္ဂလာပါခင်ဗျာဟုတ်ကဲ့ရှင်ကျမမိကုန်းလေးနည်းနည်းမေးမယ်နော်ကိုထူးကပေါ့တော်လန်စာဖတ်သူအဖြစ်ဘယ်လိုပါဝင်ဖြစ်ခဲ့တာလဲပြီးတဲ့ခါကျတော့ တော်လိုင်းနဲ့ပတ်သက်ပြီးတော့ကုထူးဘလို့ခံယူချက်တွေခံစားချက်တွေရှိခဲ့ပါတယ်လဲရှင်။ဟုတ်ကဲ့ဒီအကြောင်းကိုပြောပါလို့ရှင်ရင်ကျွန်တော်အကြောင်းနည်းနည်းမိတ်ဆက်ပေးမှရမယ်တဲ့။ကျွန်တော်ကဒီအာနာသိမ့်မှုမဖြစ်ခင်တုန်းကဝန်ထမ်းဖြစ်ခဲ့တယ်။ចောင်းဆရာလို့လုပ်တယ်ပေါ့။ဒီနှစ်ဆက်တစ်ဖေဖော်ဝါရီမှာအာနာသိမ့်မှုဖြစ်တော့အဲ့ဒီနေ့မှာပဲကျွန်တော်ကဒီလိုမျိုးသ
ော့ကျွန်တော်တို့အကြောင်းကနေထွက်လာခဲ့ကြတယ်။ပြီးတော့ကျွန်တော်တို့တွေဆန္ဒပြကြတယ်လက်မော့ထွက်ကြတယ်ပြီးတော့တော်လိုင်းင်းနဲ့ဆိုင်တဲ့ဒီလှုပ်လို့ရသမျှအလုပ်တွေအကုန်လုပ်ကြတယ်ပေါ့။အဓိကကတော့ဆရာနာရှင်စနစ်ကိုဖြုတ်ချဖို့အမြင့်ပြတ်တိုက်ထုတ်ဖို့အတွက်ပေါ့လေ။ဆိုတော့ဒီတော်လိုင်းင်းနဲ့ပတ်သက်ပြီးတော့ခံယူချက်ခံစားချက်တွေကတော့အားလုံးနဲ့အတူတူဖြစ်မယ်လို့ထင်ပါတယ်။စာဖတ်သူအဖြစ်ဘယ်လိုပါဝင်လာခဲ့လဲဆိုတာကတော့စောစောကပြောခဲ့သလိုကျွန်တော်ကအရင်တုန်းကကျောင်းဆရာအလုပ်လုပ်တယ်ဆိုတော့စာအုပ်တွေကကျွန်တော်နဲ့မစိမ့်ဘူးပေါ့လေ။ကိုယ်တိုင်ကလည်းငယ်ကလေးကစာဖတ်ဝါသနာပါခဲ့တဲ့အခန်းရှိတယ်ပေါ့။ဆိုတော့ဒီအနာသိမှုဖြစ်ပြီးတဲ့နောက်ကျွန်တော်တို့တွေစောပိုင်းမှာတော့လမ်းပေါ်ထွက်ကြတယ်ဆန္ဒပြကြတယ်။ဒါပေမဲ့နောက်ပိုင်းဒီဆန္ဒပြတာထပ်ပို့တဲ့အလုပ်တွေလုပ်ဖို့ကြိုးစားလာကြတယ်စဉ်းစားလာကြတယ်ပေါ့လေ။ဆိုတော့ကျွန်တော်တို့တွေအတူတူလုပ်နေတဲ့သူတွေအချင်းချင်းမှာကိုပဲကိုတက်နိုင်တဲ့ပိုင်းလုံနိုင်တဲ့ပိုင်းကိုရွေးချယ်ပြီးလုပ်ရတာရှိလာတယ်ပေါ့။ဆိုတော့အဲ့မှာလဲကျွန်တော်ကမလုံနိုင်မလဲဆိုတာစဉ်းစားရတာပေါ့လေအဲ့ဒီအချိန်မှာပဲတက်တက်ဆိုင်ဆိုင်ဒီဒုခိအဖွဲရနေပြီးတော့ကျွန်တော်ကိုလာပြီးတော့အကူအညီတောင်းလာတယ်ပေါ့သူတို့ဒီ YouTube Channel လေးလုပ်ချင်တယ်ဒါလေးကိုကူညီပေးပါဆိုတာနဲ့ကျွန်တော်ရဲ့ဝါသနာကျွန်တော်လုပ်ချင်တဲ့ပုံစံနဲ့ကွက်တီပဲဆိုပြီးတော့ဒါကိုလုပ်လိုက်ခြင်းအပြင်ကို့ဝါသနာကို့ပုံစံနဲ့လည်းကိုက်တယ်လို့တစ်ဖက်မှာလဲတော်လိုင်းရေးအတွက်အကျိုးအများကြီးဖြစ်စေတယ်ဆိုတာသိရတဲ့အတွက်ကြောင့်လောက်ရတာပူပြောတာပေါ့လေပြောတယ်ဆိုတာကကိုဝါသနာပါတဲ့ပုံစံလေးဖြစ်တယ်။နောက်တစ်ခုကတော်လိုင်းရေးအတွက်လည်းအထောက်အကူဖြစ်တယ်ဆိုတဲ့အတွက်ကြောင့်ကျေနပ်တယ်ပေါ့။အဲ့လိုနဲ့ကျွန်တော်ကဒီ Docket Channel မှာစာဖတ်ပေးတဲ့သူအဖြစ်ပါဝင်လာခဲ့တာဖြစ်ပါတယ်။အော်ဟုတ်ကဲ့ပါကို။ကိုဟာစီရင်တယောက်လည်းဖြစ်တော့လေးစားခုံပါတယ်ကို။နောက်ထပ်မိကုန်းလေးမိမယ်နော်။ Clicker တွေကလေဆီယမစပယ်ဖြူနူရဲ့အဲ့ဒီစာအုပ်လေးတွေနဲ့ဒီအကြောင်းအရာတွေကိုကိုကအမြဲတမ်းဖတ်ပြတော့ဆရာမစပယ်ဖြူနူရဲ့အဲ့ဒီဆိုရင်ကိုထုနဲ့တွဲမြင်နေကြပြီနော်ဟုတ်တယ်ဒါလည်းဆရာမစပယ်ဖြူနူရဲ့အဲ့ဒီကချစ်စရာကောင်းတာလေပါမှာပေါ့နော်အဲ့ဒီကိုချစ်ကြရင်လည်းစာဖတ်တဲ့ကျွန်တော်ကိုပါတွဲပြီးတော့မှတ်မိလာကြတယ်လို့ပဲထင်ပါတယ်အစောပိုင်းတုန်းကတော့ကျွန်တော်ကဒီစာဖတ်တဲ့အခါမှာကိုနာမည်ကိုမိတ်ဆက်တာတွေတော့မလုပ်ဘူးပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒီလိုမျိုး channel တွေထောင်နေစာတွေဖတ်ပြတယ်ဆိုတာကဟုတ်ကိုနာမည်ကြီးကျင်လို့လောက်တာမျိုးမဟုတ်ပဲနဲ့ဒီတော်လန်ရေးတို့အထောက်အကူဖြစ်စေဖို့အတွက်ဒီဖွေးရဒီလိုလောက်ပါတယ်ဆိုတာမျိုးပြခြင်းတဲ့အတွက်ကြောင့်ကျွန်တော်ကနာမည်မိတ်ဆက်တာမျိုးတွေမလုပ်ခဲ့ဘူးပေါ့နော်ရှေ့ပိုင်းဗီဒီယိုတွေမှာရှေ့ပိုင်းမှာလည်းကျွန်တော်အများကြီးဖတ်ခဲ့ပါတယ် channel စလောက်ခါစားတော့ဆိုလို့ရှိရင်ဆရာကြီးအေးရဲ့ဝတ္ထုတွေနောက်ပြီးတော့တူမီတော်လန်ရေးစာစဉ်တွေကဟိုဆရာမောင်မင်းတည်းရဲ့ essay တွေနောက်ပြီးတော့တခြားစာရေးသူတွေရဲ့ဝတ္ထုတွေနောက်ဆရာမြတ်တန်တင့်ဆရာမမိုးမိုးအင်းရဆရာမစပယ်ဖြူနုနောက်ဆရာကျော်အောင်စတဲ့ဒီမူရင်းဝတ္ထုတွေရောဘာသာပြန်တွေရောအက်ဆေးတွေရောအတော်များများကျွန်တော်ဖတ်ခဲ့ပါတယ်။ဒါပေမဲ့အဲ့ဒီတော့ကျွန်တော်နာမည်ကိုမိတ်ဆက်မပေးခဲ့ဘူးပေါ့နော်။နောက်ပိုင်းမှာဒီနားဆင်တဲ့ပရိသတ်တွေဘက်ကနေပြီးတော့ဟိုဝတ္ထုဖတ်ပြတဲ့အကူကရောတို့အဲဒီဝတ္ထုဖတ်ပြတဲ့မောင်လေးကရောဘယ်ရောက်နေလဲတို့စသည်အပြင်ပေါ့နော်။ဟိုနာမည်မသိတဲ့ခါကျတော့အဲ့လိုနာမဝိတ္တနာအရှိေးကြီးတွေတက်ပြီးခေါ်နေကြတာကိုတွေ့တယ်ပေါ့။အဲ့ကြမှာဩနာမည်လေးတခုတော့ပေးထားလိုက်ရင်ကောင်းမယ်ထင်တယ်ဆိုပြီးတော့ကျွန်တော်ကဒီဆမစပယ်ဖြူနှုတ်ရဲ့ ND တွေစဖတ်တဲ့အခါမှာကျွန်တော်နာမည်ကကိုထူးဖြစ်ပါတယ်ဆိုပြီးမိတ်ဆက်လိုက်တာပေါ့နော်ဆိုတော့ကိုထူးနဲ့ ND ကအဲ့ဒီမှာတွဲမိသွားတာပေါ့ဆမစပယ်ဖြူနှုတ်ရေးခဲ့တဲ့ ND လေးကချစ်စရာကောင်းတာဆိုတော့စဖတ်တဲ့သူကပါတွဲပြီးတော့မှတ်မိသွားတယ်လို့ပဲထင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါကိုထူးကဒုခိ channel အပြင်ပေါ့နော်တခြားဘယ်တော်လိုင်း channel တွေမှာရောစာတွေဖတ်ပြဖြစ်သေးလဲရှင်ဟုတ်ကဲ့ကျွန်တော်ကလောလောဆယ်မှာတော့ Docket Channel တခုတည်းမှာပဲစာဖတ်ပြနေပါဗါ။အားလုံးကိုတော့အားနာပါတယ်ပေါ့နော်။ဘာကြောင့်လဲဆိုကျွန်တော်က Docket မှာဖတ်တယ်ဆိုပေမဲ့လည်း
โอ้ตลอดเลยเจ๊เลยหรือเปล่ามาบ่เนาะอากูเล่าเรื่องมาสรุปเช่นเนาะเอ็นนี่เวชีดีเลยบ่เนาะจะนารีอุ้มเล่นไหนดีอุ้มเช่นนี้เลยเช่นเนาะเยอะจะช้าอะไรกี่สาเลยเลยมีอะไรก็จะรอตลอดเลยช้ามาแต่ค่ะเต็มไปด้วยอุ้มเช่นนี้เลยบ่เนาะไอ้ตัวเลยอารมณ์กูอ่านหน้าบ่เลยโอ้เสียสับปีเดียวรอจะยิ่งมาช้าเอาสมัครใจเลยเต็มไปไหนเอาเนาะจูซาบ่เมกันเนาะ โอเคว่ะกูทูบอกกูยอภาษาดีวบ่เนาะแป๊บๆเพียงนี้เลยโอเคแล้วเราจะรอเอ็นนี่เลี้ยวไปแป๊บๆนี้บ่เลยจันทร์เรามีมาในงานมาก็กลิ้งสาบีอ่ะจันทร์เราลิช่านี่ตีเลยบ่เอริมาเสียมาจะแบบเชื่อนุ่ยเอ็นนี่สาวลีปอลาร์เลยจันทร์เราลีวันดาตัวเลยจันทร์เราจังเสียบัวกันเลยก็ที่เอ็นนี่สาวลีดีกูจันทร์เราจังวันกลิ้งดีกูจันทร์เราแป๊บๆเลยตัวนี้ดูแป๊บๆเลยยิ่งจ้าเลยบ่ สำหรับที่ยูทูบชาแนลเราจะเรียกขามาเลยจันทร์ก็ซับเพื่อปูซารีเซนซาร์เรียกขามาเอ็นยูตรียาตัวอะไรบ่อ๋อที่น่าเสียนี่เรียกเทมาเลยมีตาจูเรียมีบารีกูมารีปาจามาเว่บ่ถ้าสรุปเช่นตัวนี้แต่ตามมีมีมาลีเนี่ยมาลีเรียกูถ้าลีเรียกูแป๊บยานายทำมาโหจันทร์พัฒนาเราเพื่อนยานายเก้าเมย์สูบีโร่เซนซาบีโร่ที่สามารถเสพเชื่อเนี่ยเอ็นนี่สาวลีเรียกูแป๊บยาพิเคราพิบาร์เลย เอ็นนี่สาวก็ต้องเอาชีบาร์เลยปัตมาตัวก็เอ็นนี่ทุกที่ก็ปาลียาเอ็นนี่เนี่ยน้าส่งตัวก็รอตะคารงก็เอ็นนี่สูบีโร่ต้องเอาชีรับชีบาร์เลยแล้วเราจะจะน้องก็ตะคารงก็เอ็นนี่สูบแป๊บยานี่เดี๋ยวตัวเราตัวปีตัวไปปอนะเราตัวเราไปจะน้องเลยทับีเนาะอันนี้ต้องลงปีตัวไปปอนะอันเดียวเอ็นนี่เลี้ยวมาตีดีเรตุเรศีเรศโลเชนเลยทุกข์ชะเนม้า อันนี้สุดเลยเพลย์ลิสต์ลิตรคุชิบาร์เลยอันนี้มาปัตมาส่งติงเกเรอปูกานีอะคุลเลชิยาวนี่เลยที่อารมณ์เต็นทับิดาชิบาร์เลยสับปีโอเลยอันนี้เพลย์ลิสต์เทมาเวจันนี่ดีเรอันนี้ไปลีริกูแป๊บยาไปต่อมาชิบาร์เลยสุดเลยจังกูจะหัวเงาอะไรไปยาสิอ๋อโอเควะเช่นเจจูบาแล้วถ้ามีเจนาลีอะไรกูทัวร์ไปลูซาวมิวซาริวใจเดียบีเอคาจารุเช่ เปลี่ยนไปบ้างใช่โอเคจันโออาจารย์ส่งงานเราจัตตาสาวดีบ้าเบวัตถุรีจัตตาสารนุยอะไรอย่างเราที่ก็อาจารย์ส่งไปเราแผ่เมียส่งเล็บเช่าไปเลยจันโอก็อะไรวัตถุเรามาอะไรจัตตาสารนี่มาแข่งซาไปเราแผ่ปลายยาเราปูไปเราตบหัวจ่าเลยปะเนาะจันโอกูรายเลยชะตากูแผ่เมียเลยถ้าเจ้าแต่ชาติรีกูแผ่ปลายเลยขามาเลยจัตตาสาวดีอาปูเมียนี่ละพอลี โอเคว่าเช่นกูดูบอกกูพับยาพิเคสาวลีรีเรียมาบ่เนาะเป็นสาวกูมีอาจารย์เนี่ยแต่ส่งพิเคมาเลยเช่นโอเคอาจารย์ส่งเยลูเราไม่ใช่จันโอกาจันโอใจมาพัดดาวเนาะสารพัดเดียกมาจันโออาจารย์ส่งกูใจมาไปพัดกูไม่ใจเดียวสาวกูพัดเลยไม่ใช่แต่แม่เนเน่ลีเราชี้เกเรอันยาสูบ่เนาะโอ้โหอาจารย์ส่งสารพัดเดียเชียนเนี่ยกูเลยชี้เชียนที่พัดในตำยาเรามา จะน้องใจส่งในมือเว็บแพ็กเกจเลยแต่ชุดตะลีก้ารอโอตาลีแพ็บีว่าสูบีโอจะน้องพี่ลาลงมือจ้าโอจะน้องตัวชุดมาใจเป็นเมลูแพ็บีไลตาลีรอชีเดแต่แม่อันยาสูการอจะน้องใจส่งในเว็บบอกูมาโอชั้นเนี่ยซาทางน้องเจนงะเสียใจเยอะวุฒิโรรีแพ็กเกจเลยจะน้องเลยใจเดบบอกน้าไปมาเสียมีแต่ดีเยอะอันยาตัวเราโยบงรามยาน้าเสียมามุมมุมเอียเย่ยามาบีมานี่จ้าดีโอตาลีก้าดีมีมาในงานด้วยงะชิกันลูเรนซารีเจ้า แต่ก็เลือดดูดีเจ้ากูยิ่งทาราพเชเดตัวเจ้าแต่เราเลี้ยเลี้ยตีมีแขนซ้ายอะไรปีโรเลยจันนรุเนี่ยปูปีโรนิสเตลูแขนซ้ายอะไรปะถ้าสรุปอันนี้สารีอุปแบบยาเรขามาปูปีโรแขนซ้ายแบบยาลูกเก่าหน้าบอลีน้าปีโรเสียเมลูเย่วุฒิโรรีพัดเอเสียเมลูเย่ดูเอ็มยังเลียกติกเกตันเนี่ยอิมเดนเชสียเก่าเนี่ยจันนรุอะไรเลี้ยตัวพ่อจ่าเลยสแลนสกัวกลีดีสแลนเซนท้าบงลีดีสักเก่าลีดีอะตัวเชสียเก่าเนี่ยตัวพ่อจ่าเลยถ้าเจ้าจันนร
channel patamia ga, channel chai lu papia rabo. Arajang, a gong longo chai song lu pio lu yavare, okay. Oh, okay, wa, okay, wa, she. A ku go to ne nebo, no? Now tay yo, balloon sao muriu tap papia me, damn you lady, wa, no? Clickari u the hinsaga pito wao. Now tell le channel ga, jata sao diwe, papia rabo miavale me, a kulaloze. The NEB Dwarane, Siamachi Ye Wuturi Pepyabu, Sekutabare, Siamachi Guro, Kapyayo Wutu Yo, Janotaroli the Bojare Bono, Daja, Nabaima, Siamachi Ye Sarigu, Pepyabi Bushibare. Okay, wa, sound your name, eh? Dolaima, what? Taupuni, Bio, Clippini, Duri,
ဟုတ်ကဲ့ပါအခုကျွန်တော်တို့ဒီ YouTube channel ကနေစာရိတ်ဖတ်ပြကြတယ်နားဆင်နေတူတွေကလည်းတေချာကိုအားစိုက်ပြီးတော့နားဆင်ကြတယ်အားပေးကြတယ်တနည်းအားဖြင့်ထပ်ပို့တတ်တာဖြစ်ပါဝင်ကြရတယ်ပေါ့လေနောက်ပြီးတော့သူတို့ကဒီဖတ်ပြရတဲ့သူတွေအားရှိအောင်လေကွန်မန့်ကနေအမျိုးမျိုးအားပေးကြတယ်နားထောင်လို့ကောင်းတယ်ပေါ့မျှော်နေပြီပေါ့စသည်အားဖြင့်ပေါ့နော်အဲ့လိုအရာလေးတွေကကျွန်တော်တို့လည်းပို့ပြီးတော့
ရောင်းနေတယောက်တွဲလက်မြင်းမြင်းနဲ့ဆက်ပြီးတော့ကြမ်းကြမ်းခံချီတက်မယ်ဆိုလို့ရှိရင်ဒီနေ့မှာကျွန်တော်တို့လူချင်းနဲ့ပန်းနိုင်ကိုတရားပေါက်ရောက်မယ်လို့အားလုံးကိုအားပေးကြပါတယ်ခင်ဗျာ။ဟုတ်ကဲ့ပါရှင်ကျေးဇူးပါ။နောက်ဆုံးမိကောအနေနဲ့ပေါ့နော်။တော်လန်ရေးကြီးပြီးသွားလို့ရှိရင်ကုထုအနေနဲ့ပထမဆုံးအဖြစ်ချင်းဆုံးနဲ့အလုံးချင်းဆုံးအရာလေးကဘာဖြစ်မလဲပြောပြပေးပါအောင်ရှင်။ဟုတ်ကဲ့ပထမဆုံးဆိုလို့ရှိရင်တော့အားလုံးနဲ့တူမယ်ထင်ပါတယ်ကျွန်တော်အိမ်ပြန်ကျင်တာပေါ့နော်2021 February ကတည်းကကျွန်တော်အိမ်ငါထွက်လာတာပေါ့လေကျွန်တော်အိမ်ကစကိုင်းတိုင်းမှာစကိုင်းတိုင်းမှာလောလောဆယ်လေးအခြေအနေကတော့မတည်ငြိမ်ဘူးပေါ့နော်အိမ်မှာတော့လူကြီးတွေပဲရှိတယ်လူကြီးတွေကအိမ်မှာပဲနေကြတယ်အဲရွှေ့ဖို့ပြောပေးမယ်လို့လဲလူကြီးတွေဆိုတော့မရွှေ့ကြညာဘူးမရွှေ့ကြဘူးပေါ့လေဆိုတော့စစ်ကြောင်းရောက်လာလို့ရှိရင်ရှောင်းနေလိုက်နည်းနည်းလေးစစ်ကြောင်းထွက်သွားလို့ရှိရင်ပြန်ဝင်နေလိုက်အဲ့လိုမျိုးဖြစ်နေတဲ့အခြေအနေပေါ့နော်အဲ့တော့ကျွန်တော်ကလည်းဒီကျွန်တော်လောရမယ့်အလုပ်တွေကမြို့မှာနေမှအဆင်ပြေတာမျိုးဖြစ်နေတဲ့အတွက်ကြောင့်ရွာမှာမပြန်နိုင်ဘူးရွာမနေနိုင်ဘူးပေါ့နော်ဆိုတော့အိမ်နဲ့ခွဲနေရတာ2021 February ကတည်းကပေါ့ဆိုတော့အားလုံးနဲ့အတူတူပါပဲကျွန်တော်တို့ဓာကြီးပြီးသွားတဲ့တနေ့မှာအိမ်ကိုပြန်ပြီးတော့အားရပါရနေခြင်းနဲ့ပေါ့အိမ်ရဲ့မိသားစုနဲ့အတူတူနေခြင်းနဲ့အပင်နေဆိုင်မယ်အိမ်မှာပဲအေးအေးလူလူစားဖက်မယ်အိမ်မှာခြံနေရထွက်တဲ့အသေးရွက်တွေနဲ့အိမ်ရဲ့မိသားစုနဲ့အတူချက်ပြုတ်စားတော့မယ်ပေါ့အဲ့ဒါကတော့အဖြစ်ချင်းဆုံးဆန္ဒပဲပေါ့လေဟုတ်ကဲ့ပါရှင်ကုထုဆန္ဒကြီးလည်းအမြန်ဆုံးပြောပါစေဒီနေ့ကျွန်တော်ရဲ့ຫນွေဥစကားဝိုင်းလေးကိုပါဝင်အားဖြည့်ပေးတဲ့အတွက်လေကျွန်တော်ရဲ့ Spring Platform တင်ရကုထုကျေးဇူးများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါကျွန်တော်ကလည်းအခုလိုမျိုးကျွန်တော်ရဲ့အကြောင်းလေးတွေကိုပြောပြခွင့်ရတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်ဖွင့်လိုက်ရသလိုဖြစ်သွားတော့နည်းနည်းတော့ပေါ်သွားတာပေါ့လေပြီးတော့အခုလိုတော်လန်ရေးမှာအတက်တရောပါဝင်နေသူအချင်းချင်းတွေ့ဆုံစကားပြောလိုက်ရတာရှင်ဖွင့်လဲရတာလဲကျွန်တော်တို့အများကြီးတန်ဖိုးရှိပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာThank you.